မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာစီစဉ်ကနေအားလုံးကိုယေရှုနာမနဲ့ကြိုဆိုလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့ဝေငါအလင်းပေးခြင်းနဲ့နှုတ်ကပတ်တော်ကောင်းစဉ်လေးကတော့ယုံကြည်သူနဲ့ဂလဲ့စားချေခြင်းအကြောင်းကိုအနေငယ်ဝေငါချင်ပါတယ်အခြေပြုခြင်းတကြံအရင်ဖတ်မယ်နော်ရှမသက်ခရစ်ခန်းကြီး9အငယ်38ကနေ40နှစ်အထိဖြစ်ပါတယ်သူ့မျက်စိကိုဖျက်လင်ကိုမျက်စိဖျက်ခြင်းကိုခံစေသူ့သွားကိုချိုးလင်ကိုသွားချိုးချင်းကိုခံစေဟုတော့ပိညက်စကားကိုတင်တို့ကြားရပြီ။ငါပိညက်ဒီကနောက်ရက်တော်သူကိုမစည်းသားကြနဲ့။တင်ဤပါတစ်ဖက်ကိုသူတပားပုတ်လင်ပါတစ်ဖက်ကိုလဲ့၍ပေးဦးလော။တင်အင်ကြီးကိုယူ၍တရားတွေ့တော်သူအားတင်ဝတ်လုံကိုလည်းယူစေခြင်းကအခွင့်ပေးဦးလော။အချင်းသူဒီတင်ကိုအနိုင်ပြု၍ခရီးတစ်တိုင်သွားစေ၏။ထိုသူနှင့်အတူနှစ်တိုင်သွားဦးလော။တောင်းတော်သူအားပေးလို့ချီးငားလို့တော်သူကိုလည်းမငင်းမပယ်နဲ့ချစ်တော်ညီကိုမောင်တော်တို့ကျွန်တော်တို့ရဲ့အသက်တာမှာလေကျွန်တော်တို့ကိုရက်ဆက်ခဲ့ဘူးတဲ့သူကျွန်တော်တို့အပေါ်မှာအနိုင်အထက်စီဘာလဲကျူးလွန်ခဲ့ဘူးတဲ့သူကျွန်တော်တို့ကိုရက်ရက်ဆက်ဆက်လှုပ်ခဲ့ပေးတဲ့သူတွေကိုကျွန်တော်တို့ဂလဲ့စားခြင်းစိတ်ရှိခဲ့ဘူးပါဒလားအခုနားထောင်နေတဲ့သူကိုကျွန်တော်မေးချင်တယ်ယုံကြည်သူခရစ်ယာန်တွေသင်ဟာယုံကြည်သူခရစ်ယာန်တယောက်ဟုတ်တယ်ဆိုရင်ကျွန်တော်မေးပြီကျွန်တော်တို့ဂလဲ့စားချေဖို့ရန်အတွက်ရည်မှန်းထားတဲ့သူရှိပါသလားကျွန်တော်ငငယ်တော့ကကျွန်တော်တို့နှိပ်စက်ခဲ့ပူးတဲ့သူတွေကျွန်တော်ငငယ်တော့ကကျွန်တော်တို့ကိုတကယ်ပဲရရဆက်ဆက်လှုပ်ခဲ့ပေးတဲ့သူတွေကျွန်တော်တို့အပေါ်မှာမကောင်းခဲ့ပူးတဲ့သူတွေကျွန်တော်ကိုအနိုင်ကျင့်ခဲ့ပူးတဲ့သူတွေအိုးစဉ်းစားမယ်ဆိုလို့ရှိရင်ဘာဖြစ်လဲသူငေါ့တစ်ချက်လှုပ်ခဲ့ရင်ငါနှစ်ချက်လောက်ပြန်လှုပ်ချင်တယ်သူငေါ့သုံးချက်လှုပ်ခဲ့ငါ10ချက်လောက်သူ့ကိုပြန်လှုပ်ချင်တယ်လူတိုင်းလူတိုင်းမှာအဲ့ဒီစိတ်သက်ရှိတယ်တမဟောင်းကျင်းပါလေတဲ့သွားတချောင်းကိုတချောင်းပြန်ယော်ပေးဖို့ရန်အတွက်အဲ့ဒီလူမျိုးပြင်းရရှိခဲ့တယ်တဲ့တနည်းအားဖြင့်မျက်စိပြင်းရင်မျက်စိယော်ရမယ်သွားကျိုးရင်သွားပြန်ယော်ရမယ်စသဖြင့်အဲ့ဒီလူမျိုးပြင်းရရှိခဲ့တယ်တဲ့ဒါပေမဲ့သခင်ယေရှုခရစ်တော်ကကျွန်တော်တို့ဘလို့တုံသင်လဲဆိုတော့ယံကိုယံနဲ့မတုံပြန်ပါနဲ့လို့တုံသင်ခဲ့တယ်ပြန်လဲတဖန်ကလေးစားချီခြင်းကိုရှောင်ပါတဲ့ကျမ်းစာထဲမှာဘလို့ပြောလဲဆိုတော့ရှမသက်ခရစ်ခန်းကြီး9အငယ်39မှာငါပိညက်ဒီကတဲ့နောက်ရက်တော်သူကိုမစည်းသားကြနဲ့နောက်ရက်တော်သူကိုမစည်းသားကြနဲ့ဆိုတာကကျွန်တော်တို့ဟိုပါလေလာနောက်ရက်တာကိုမရှောင်နဲ့လို့ပြောတာမဟုတ်ဘူးနော်ကျွန်တော်တို့လာနှိပ်ဆက်တာကိုကျွန်တော်တို့လာပြီးမှဟိုအသင်းအာရမလာလောက်တာကိုကျွန်တော်တို့ရှောင်စရာမလိုဘူးတားဆီးစရာမလိုဘူးလို့မဆိုလိုပါဘူးဒီနေရာမှာအဓိကဆိုလိုချင်တာကယံကိုယံနဲ့မတုံ့ပြန်နဲ့โอเคနော်ကလေးစားချေခြင်းအမှုကိုမလုပ်ပါနဲ့လို့ဖော်ပြတာသင်ဟာယုံကြည်သူခရစ်ယာန်တယောက်ဖြစ်တယ်ဆိုလို့ရှိရင်ကလေးစားချေခြင်းအမှုကိုမလုပ်ပါနဲ့ဒါဆိုရင်ဘာလုပ်ရမလဲကို့အပေါ်မှာယဉ်ညိုးယဉ်ဆရှိခဲ့တဲ့သူကို့ကိုနှိပ်စက်ခဲ့တဲ့သူကိုဘယ်လိုပြန်လုပ်ပေးရမလဲကျမ်းစာထဲမှာတခုပြောတာတတိယပါအကောင်းအားဖြင့်အဆိုးကိုနိုင်လို့တဲ့ခွင့်လွတ်ခြင်းနဲ့အနိုင်ယူပါတဲ့โอเคခွင့်လွတ်လိုက်ပါတဲ့ကလေးစားချေခြင်းမလုပ်ဘဲနဲ့ခွင့်လွတ်ပါယုံကြည်သူခရစ်ယာန်တွေဒါကြောင့်ငါကို့ပါတဲ့ဖက်ကိုရိုက်ရင်ကျန်တဲ့ပါတဲ့ဖက်ကိုလည်းပေးရိုက်လိုက်ပါတဲ့နော်ကို့ကိုအသင်းအာရမခရီးတစ်တိုင်သွားစီတဲ့သူကိုခရီးနှစ်တိုင်သူနဲ့အတူသွားပေးလိုက်ပါတဲ့ကိုယ့်ရဲ့အပေါ်အင်ဂျီကိုလိုချင်တဲ့အနေနဲ့အသင်းအာရမတရားရင်ဆိုင်လာတဲ့သူကိုတဲ့အပေါ်အင်ဂျီမကအသွင်းအင်ဂျီပါပေးလိုက်ပါတဲ့ဆိုလိုချင်တာကဘာလဲတောင်းတဲ့သူကိုပေးပါတဲ့ချင်းကားတဲ့သူကိုလည်းဘာဖြစ်လဲမငင်းပယ်နဲ့တဲ့ဒါပေမဲ့ဒီနေရာမှာတတိထားဖို့လိုတယ်နော်တမာကျန်းစာဆိုတာကကျွန်တော်တို့ဖျားပေးတဲ့ဉာဏ်ပညာနဲ့ခံယူတတ်ဖို့အင်မတန်ရေးကြီးတယ်ဒီလိုပြောလိုက်လို့သူများကိုပါလိုက်ရိုက်တိုင်းဟိုကျန်းစာအရဆိုရင်ဒီဖက်လက်ပေးရရမယ်ဆိုမှဒီဖက်ရိုက်ပါဆိုမှတော့ပြရမှာလားမဟုတ်ပါဘူးဒီနေရာမှာအတိတ်ကဆိုလိုချင်တာကယံကိုယံနဲ့မတုံ့ပြန်နဲ့လို့ပြောတာကို့သူများပါရိုက်လာလို့ရှိရင်ဘာဖြစ်လဲရှောင်တင်ရှောင်ရမှာပေါ့ဒါပေမဲ့ကိုခံရသွားတဲ့ခါမှာတဲ့ဂလက်စားချေဖို့မလုံနဲ့အမုန်းတရားပေါက်ဖွာလာပြီးမှသူ့ငါပြန်လှုပ်မယ်ဆိုပြီးတော့မှအဲ့လိုမျိုးစိတ်သက်မရှိပါနဲ့အဲ့လိုပြောတာနောက်ပြီးတော့မှကိုယ့်ရဲ့အင်ဂျီကိုအနိုင်ထက်လူယူချင်တဲ့သူတွေကိုဘာဖြစ်လဲအထဲကအင်ဂျီနောက်ထပ်တစ်ထည်ပါပေးလိုက်ပါတဲ့ဆိုလိုချင်တာကနောက်တလန်းဆုပ်ပါတဲ့နောက်တလန်းဆုပ်ပါအထူးသဖြင့်ကျွန်တော်တို့တေးယုတ်လူမျိုးတွေမှာဆိုလို့ရှိရင်စကပုံဒီလိုလေးတခွန်းရှိတယ်နော်ကျင်းစီပေါ့ချွ10年不晚ဂလက်စားချေဖို့ရန်အတွက်10နှစ်တော့မှစောင့်ရင်လည်းဘာမှမဖြစ်ဘူးတဲ့ဆိုလိုချင်တာကတရုတ်လူမျိုးတွေထဲမှာဆိုလို့ချင်းဂလက်စားချေဖို့အင်မတန်ဝါသနာပါကြတယ်တရုတ်လူမျိုးပဲမဟုတ်ပါဘူးကဘာပေါ်မှာရှိတဲ့သူတိုင်းသူတိုင်းကဂလက်စားချေဖို့အင်မတန်ဝါသနာပါရင်မှအင်မတန်ဂလက်စားချေချင်ကြတယ်
ဒါပေမဲ့တခင်ယေရှုခရစ်တော်ရဲ့တုံသင်ချက်ကတော့ဂလဲ့စားချီခြင်းကိုရှောင်ပါဂလဲ့စားချီခြင်းမလုပ်ပါနဲ့ယံကိုယံနဲ့မတုံ့ပြန်ပါနဲ့ကိုကသူ့ကိုပြန်လှုပ်လိုက်တယ်ပြီးရင်သူ့ရဲ့သူ့သားသမီးတွေအကိုပြန်လာလှုပ်မယ်သူ့သားသမီးတွေအကိုပြန်လာလှုပ်ရင်ကိုသားသမီးတွေရတယ်သူ့သားသမီးကိုပြန်လှုပ်မယ်ပြီးလို့ရှင်ပါဖြစ်လေယံကိုယံနဲ့တုံ့ပြန်မယ်ဆိုရင်ပြီးနိုင်လားမပြီးနိုင်ဘူးဒါကြောင့်တယုတ်စကပုံနောက်ထပ်တစ်ခုရှိတာကယွန်ယွန်ရှမ်ပေါ့ဟာစလျောသူအကိုကလဲစားချလိုက်ကိုကသူ့တစ်ခါကလဲစားချလိုက်သူအကိုတစ်ခါကလဲစားချလိုက်ကိုကသူ့တစ်ခါကလဲစားချလိုက်အဆုံးမရှိဘူးတဲ့အဆုံးမရှိတော့ဘူးတယောက်ကိုတယောက်ကလဲစားချနေတော့တာပဲဒါကြောင့်တခိယေရှုခရစ်တော်ရဲ့စကားကကျွန်တော်တို့အတွက်အဆုံးတက်တဲ့စကားဖြစ်တယ်ခွင်လို့လိုက်ပါတဲ့ဂလက်စားချီချင်းမလုပ်ပါနဲ့ယံကိုယံနဲ့မတုံ့ပြန်ပါနဲ့နောက်တလန်းဆုတ်ပေးလိုက်ပါတဲ့တေယုစကပုံနောက်ထပ်တခုံပြောပြအောင်မယ်ခွေယီပုဟိုက်ခေါ်天空ဘာအဓိပ္ပာယ်လဲဆိုတော့နောက်တလန်းဆုတ်လို့ရှိရင်တဲ့တင့်အတွက်ပါဖြစ်လေရွေးချယ်မှုတွေကျေပြက်နေမယ်နောက်တလန်းဆုတ်ရင်အရာအလုံးအေးစေးပဲဒါပေမဲ့ပြဿနာဖြစ်လာတဲ့အခါမှာယံကိုယံနဲ့တုံ့ပြန်ခြင်းတဲ့အနေနဲ့ခြေတလန်းကိုအသင်းအာရမတိုးလိုက်လို့ရှိရင်ကဘာပေါ်မှာကဘာပေါ်ကနေပြုတ်ကျဖို့ပဲလိုတယ်ကျွန်တော်တို့အတွက်အန်တီရဲ့တအားကြီးမားပါတယ်ဒါကြောင့်ယံတွေ့လာတဲ့အခါမှာယံဖြစ်လာတဲ့အခါမှာနောက်တလန်းဆုတ်ဖို့လုံးဝမမိပါနဲ့နောက်တလန်းဆုတ်လိုက်ခြင်းဟာတင့်အတွက်အကျိုးမနေတော့ပါဘူးကျမ်းစာကပြောထားတဲ့အတိုင်းအကောင်းအားဖြင့်အဆိုးကိုအနိုင်ယူတော်သူများဖြစ်ပါစေချစ်တော်ညီကိုမောင်မတော်နောက်တဲ့ဒီနေရာမှာကျွန်တော်သတိထားစရာလေးရှိသေးတယ်ဘာလဲဆိုတော့ကျင်းစာထဲမှာဘလို့ပြောလဲဆိုတော့ပေါင်းတော်သူအားပေးတော့ချင်းကားတော်သူကိုလည်းကျွန်တော်မငင်းပယ်နဲ့တဲ့ဒါပေမဲ့ဒီနေရာမှာဖျားပေးတဲ့ဉာဏ်ပညာတော့ရှိရမယ်နော်အခုနပြောသလိုသူများပါလာရရင်ဒီဖက်ပါလဲရိုက်ပါဆိုမှအသင်းတော်ပေးစရာမလိုသလိုတောင်းလာတဲ့သူတိုင်းကိုလည်းကျွန်တော်ဖျားပေးတဲ့ဉာဏ်ပညာနဲ့ကြည့်ပါတကယ်ပဲလိုအပ်တဲ့သူလားလက်ချင်းကားတဲ့သူလည်းတေချာကြည့်ပါတကယ်လိုအပ်နေတဲ့သူလားအခုလိုမျိုးခေတ်ကာလမှာလေလူလိန်တွေပေါ်သလားမမင်းနဲ့လူလိန်တွေကတားလေတယ်နော်ယုံကြည်သူခရိယန်တွေကချစ်ချင်းမေတ္တာအကြောင်းပြောတယ်ဆိုတာသူတို့သိတဲ့အခါမှာလူလိန်တွေကအဲ့ဒီတရားဟောစရာတွေကိုလာပြီးတော့မှအကူအညီတောင်းတလို့နဲ့ပတ်စံလာလိန်တယ်နော်ဟိုမှာပတ်စံလာလိန်ဒီမှာပတ်စံလာလိန်ယုံကြည်သူဖယားကိုချစ်တဲ့သူတွေကိုသူတို့ကလက်လိန်တာဆိုတော့ကျွန်တော်တို့ကဖခင်ရဲ့ချစ်ချင်းမေတ္တာနဲ့ဒီကြမ်းချက်ကိုကြည်မှဟာတောင်းတဲ့သူရှိတဲ့အတွက်ကြောင့်ပေးရမယ်ဟာချင်းကားတဲ့သူရှိတဲ့အတွက်ကြောင့်ပေးရမယ်ဆိုပြီးတော့မှကျွန်တော်တို့ကိုဒီကြမ်းချက်ကအသင်းလာဖိထားတယ်လို့ဖြစ်နေတယ်မဟုတ်ပါဘူးအဲ့ဒီအသေးပဲမဟုတ်ပါဘူးတောင်းတော့သူအားပေးလို့ချင်းကားတော့သူအားလည်းမငင်းပယ်နဲ့ဆိုတာကနံပါတ်1တင့်မှရှိတဲ့အတိုင်းတာနဲ့တကယ်လိုအပ်နေတဲ့သူကိုကူညီပါနံပါတ်1ကတင့်မှရှိတဲ့အတိုင်းတာကိုချင့်ချိန်ရမယ်နံပါတ်2ကသူများတကယ်လိုအပ်သလားသို့မဟုတ်လူလိန်လူညာလားတကယ်လိုအပ်တယ်ဆိုလို့ရှိရင်တင်တက်နိုင်တဲ့အတိုင်းတာကနေကူညီလိုက်ပါလူလိန်လူညာဆိုရင်မကူညီပါနဲ့လူလိန်လူညာကိုကူညီဖို့ဘုရားသခင်လည်းကျွန်တော်တို့မဖော်ပြထားဘူးတကယ်လို့တင်မသိဘူးလိန်လားမလိန်လားမသိဘူးဆိုလို့ရှိရင်တော့မကူညီနဲ့အောင်နောက်ဆုတ်လိုက်โอเคเนาะတင်တကယ်တိတယ်ဒါလူလိန်လူညာမဟုတ်ဘူးဒါတကယ်လိုအပ်နေတယ်ဆိုရင်တင်တက်နိုင်တဲ့လောက်ပါဝင်လိုက်ပါအဲ့ဒါကိုပြောတာချစ်တော်ညီကိုမောင်မတော်โอเคเนาะနှိကုံချုပ်ရအောင်เนาะဒီကနေ့ပြောသွားတဲ့ခေါင်းစဉ်လေးကအင်မတန်ရှင်းတဲ့သခွန်ပဲเนาะသခွန်ပဲယုံကြည်သူတွေဂလဲ့စားချီခြင်းမလုပ်ပါနဲ့အခုနားထောင်နေတဲ့သူတွေကျွန်တော်ယုံကြည်တယ်တင်အမုန်းဆုံးလူတင်တအားလှုပ်ခြင်းတဲ့သူရှိကိုရှိမယ်เนาะသူငေါ့ဒီလိုတစ်ချက်လှုပ်ထားပေးတယ်ငါ10ချက်လောက်လှုပ်ခြင်းတယ်သူငေါ့ဒီလောက်လေးကြောထားတာငါ10ချက်လောက်ပြန်ကြောပြခြင်းတယ်သူငေါ့ဒီလိုဆဲထားတယ်ငါသူ့10ခါလောက်သူ့လက်လံအောင်ဆဲပြမယ်စသဖြင့်ပြန်လှုပ်ခြင်းတာကျွန်တော်တို့ကပြန်လှုပ်ခြင်းတာဒါပေမဲ့ချစ်တော်ညီကိုမောင်မတို့တမန်ကျမ်းစာကကျွန်တော်ယုံကြည်သူခရိယန်ယုံကြည်သူညီကိုမောင်မတွေကိုအဲ့ဒီလိုလှုပ်ခွင့်လုံးဝမပေးထားပါဘူး။ဒါဆိုရင်ဘယ်လိုလုပ်ရမလဲ။ခွင့်လွတ်ခြင်းနဲ့အနိုင်ယူရမယ်။ခွင့်လွတ်ခြင်းကဒါလင်ကျွန်တော်တို့အတွက်ကောင်းကြီးမင်္ဂလာရတဲ့နေဖြစ်ပါတယ်လို့ခွန်အားပေးနဲ့ညီကုံချုပ်ပါတယ်။ဘာစုတောင်းရအောင်။ကျေးဇူးတော်ချီးမွမ်းတဲ့ကိုတော်ဒီကနေ့မနေ့မှလည်းတန်ရှင်တော်ဝိညာဉ်တော်ဒီကျွန်တော်တို့ကိုယံကိုယံနဲ့မတုံ့ပြန်ဖို့ယံတုံတင်ဆုံးမပဲ့ပြင်တဲ့အတွက်ကျေးဇူးတော်ချီးမွမ်းနေကျွန်တော်နှလုံးသားထဲမှာရှိတဲ့ယံညိုးယံစတွေအားလုံးကိုကိုတော်ဖရာယူနှုတ်ပေးပါပယ်ရှင်းပေးပါတန်ရှင်တော်ဝိညာဉ်တော်ဒီအတူပါရှိလေအသက်တာထဲမှာခွင့်လွတ်ခြင်းနဲ့အကောင်းအားဖြင့်အဆိုးကိုနိုင်တော်သူများဖြစ်ဖို့ယံကောင်းချီးပေးမဆပါမိကြောင့်ကျေးဇူးတော်ချီးမွမ်းနေဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖဖရာအာမင်အရောက်ချင်းစီတိုင်းကိုဖရာရှင်ကောင်းချီးပေးပါစေတော့